So hello guys ทีนี้ก็တော့22ရက်မြောက်နေ့ပေါ့เนาะအမေ22ရက်မြောက်နေ့နှစ်ပြတ်22ရက်နေ့ဆိုရင်ကိုပီကာရဲ့ကျွန်တော်ဆရာပီကာရဲ့ပေါ့เนาะလူငယ်အထာရတတ်တင်တဲ့ batch 2ကိုစတာတော့ပေါ့เนาะဆရာပီကာနေ့ကျတော့နှစ်ပတ်တစ်ခါလောက်မှတွေ့ပြမှာဆိုပေမဲ့အခုနှစ်ပြတ်နေပြီးတော့ဟိုပုံမှန်ပေါ့เนาะလှုပ်ဖြစ်နေရတဲ့ပို့ပြီးစူးစမ်းရမယ်ပုံစံပေါ့เนาะအဲ့လိုရှိမယ်အော်25ရက်နေ့ကြရင် laser focus challenge ဆိုရဟာစားမယ်ပေါ့နော်။သူကမနက်6နာရီတစ်ချိန်ရှိမယ်။6နာရီနေ9နာရီပြီးတော့ non killer ဆိုပြီးတော့နေ့လည်ကင်းချိန်ရှိရတော့2နာရီနဲ့3နာရီပြီးတော့ night striker ဆိုတဲ့ဟာရှိသူက9နာရီနဲ့10နာရီပေါ့နော်။သူအဲ့ဒီအချိန်လေးမှာကျွန်တော်တို့ zoom meeting လေးလုပ်ထားတာပေါ့နော်။အဲ့ zoom meeting မှာဝင် join ပြီးတော့ game ပေါ့တနာရီအပြည့် join နေတဲ့ခါကျ point နေရမှာဗျာ။ point နေရတဲ့ခါဘယ်လို Google Foundation ပြီးတော့ကိုပေး project လေးလာခဲ့ကြအောင်ပါလေးလေးလာခဲ့ကြအောင်ပေါ့နော်လို့တခြား focus လုပ်နိုင်တာပေါ့တခုလည်းပဲအအောင် site လုပ်နိုင်တဲ့ channel ပေါ့နော်ဒါမှကျွန်တော်တို့ကိုအခုလည်းတယောက်ချင်းမလုပ်ရတော့ဘူးဘာလို့ကျွန်တော်တို့ဟိုအခုလည်းရှိ network လည်းပိုချေလာပြီတခြားကိုလိုမျိုးအကောင့်ဖြစ်ရှင်တဲ့လူတွေစူးစမ်းချင်တဲ့လူတွေကိုလည်းတစုစည်းရတွေ့ရတယ်ပေါ့နော်အဲ့လိုပုံစံရှိပဲရနေ့ပြန်စားပြီး6နိုင်ထားမှာပေါ့နော်6နိုင်ထားမှာတကယ်ဒေနာ25နေမှာစားပါဒါမှ3ရက်လောက်ကြိုးပြီးတော့လုပ်ထားဖို့ပေါ့နော်လေ့ကျင့်ပြအောင်လို့အဲ့လိုရှိပါSo, see you guys tomorrow. 22 ရက်နေ့ဒီမှာနေတာ